မပူပါနဲ့မပူ3မိနစ်တရားထိုင်နေတာဖြစ်ပါတယ်နော်ခေါင်းလေးမမတ်လေးထားမကုန်းနဲ့နော်မလုံးရအောင်နော်တက်ရှူလိုက်ပါရှူသွင်းလိုက်ရှူထုတ်လိုက်ဒီပြေးလေးရှူမယ်ရှူသွင်းမယ်ရှူထုတ်မယ်ရှူသွင်းမယ်ရှူထုတ်မယ်3မိနစ်ထိထိုင်နိုင်နေပြီကလေးရဲလေးပါတရားမှတ်နေတာဖြစ်ပါတယ်3မိနစ်တရားမှတ်တာပါရှူသွင်းမယ်ရှူထုတ်မယ်နော်လုံးရအောင်နော်စိတ်ထဲမှာမှတ်တာအသက်ရှူလိုက်ပြီဆိုရှူသွင်းနေဝင်နေအသက်ပြန်ရှူထုတ်လိုက်ပြီဆိုထွက်တယ်ဝင်လေထက်လေမှတ်ထားနော်ဆိုအဲနဲ့ခိနေပါဝင်လေရှက်ထွက်လေရှူမှတ်နေတာ3မိနစ်တရားထိုင်နေခြင်းဖြစ်ပါတယ်